ကတိပတ်တယ်ပတ်တယ်ကတကယ်ကြီးနေရာလေအကုန်လုံးမတောက်တာမစားတာတွေကမရှိကြဘူးရာကိုရောင်တဲ့တောက်တာတာပတ်မပေါက်တာအဲ့လိုပဲလာပါဗျာကိုငယ်လှုပ်ချောင်းပြောအောင်စိုက်လေးမှာအေးလာတာပေါ့အဲ့ဒါလေမလာလဲသူကကားနဲ့လာခေါ်အာပြီးရောအဲ့ဒါမလွတ်ဘူးပေါ့နော်ပြေးမလွတ်ဘူးနေပါတောက်စားပြီးပြန်လာပေါ့ဒါပါပဲအေးဘောကျွန်တော်အားနာတယ်တဲ့နောက်ပြီးတော့ညလိုတာလဲပါတာပေါ့နော်အားနာတယ်တဲ့ညလိုတော့
အဲ့လိုပဲဆင်းဆင်းသွားပြီးတော့အဲ့လိုပဲသူတို့အိတ်ခံတဲ့နေရာကိုလိုက်သွားတာပေါ့သူတို့ကအိတ်ခံလိုက်ကိုကအိတ်ခံလိုက်ကိုကအိတ်ခံလိုက်သူကအိတ်ခံလိုက်လည်းမပြီးပါဘူးလဲနေတာပဲကျွန်တော်ဒီကိစ္စစပစ်တာဥပိုးဒီပေါ့နော်ဥပိုးဒီနဲ့သူတို့ကခင်းတယ်ဥပိုးဒီရှိအဲ့ဒီဟာအရင်ရောက်တာထွန်းလျှက်စက်ကဒီဘက်ထရီနဲ့ဒီအင်ဗတာပေါ့နော်အာတကူတက္ကသိုလ်မှာရှိပြီးဥပိုးဒီဆက်နေတာအဲ့လိုထွန်းလျှက်စက်ကအဲ့ကိုမက်ရှိဖုန်းဆက်တာဆက်မရဘူးတဲ့ဒီအောင်ဆိုတော့နံပါတ်ဖုန်းနံပါတ်လေးကျွန်တော်ပေးပါဗျာလို့ကျွန်တော်ပဲဆက်လိုက်ပါမယ်ဆိုတော့အဇာနီထွန်းနဲ့ဇာနီထွန်းကကိုရဲတဲ့ပိုင်ညာမဟုတ်ပါဘူးဒီရသိရမလားအဲ့လိုလိုတယ်ပေါ့နော်လိုတယ်ဆိုတော့အေးဟုတ်ပြီလိုတယ်မလိုမှမရအင်ဗတာဒီကျွန်တော်တို့လက်ဆောင်ပေးခြင်းလိုပါဆိုတော့အားလားကဲရတယ်လာခဲ့ဆိုပြီးတော့ကိုလည်းဒီနေ့အားနာမနေ့ရက်ရချိန်တာမနေ့ကခကြီးသွားနေလို့ဒီနေ့ကျတော့မိသွားတာပေါ့နော်မီဒီယာတွေအဲ့လိုများမဲ့တော့မတင်ပါဘူးဝမ်းသာပါတယ်ဘာလို့ဆိုတော့လောလောဆယ်မှာဒီမီးကိစ္စလိုတယ်လေအင်ဗတာဟုတ်တယ်မလားယာကြီးကိုဟိုကိုရီးယားတော့ဒီဘာလို့ပေါ့မီးနဲ့ပတ်သက်လို့အရေးထူသွားပါပြီနော်ဒီကတော့သူများတွေကအတတုတက်တာအခုမှအတူတကိုတွေကအရေးအတတုမတက်ဘူးအတ္တမာတွေပါတက်ကုန်မိနေကတည်းကလို့ဘာမှလည်းဟောပြစ်တော့ပါဘူးပြစ်တယ်လို့ပဲအိမ်မှာလည်းဟိုပါပေါ့ညချိုးနေပြီးလေးတွေနဲ့နေရတာပေါ့နော်အဆင်ပြေတယ်လို့ပြီးပြရင်အဲ့ဒါတွေထားဖွင့်ပြီးလာရင်ဘက်ထရီတွေသွင်းအဲ့ဒါချာဂျင်းတွေပြန်သွင်းဒါအလောက်တစ်ခုလို့ပြင်နေတာအခုဒီမှာအင်ဗတာဆိုတဲ့ရှိသွားတော့အင်ဗတာဆိုရင်သူဘာပြောမိရတော့လင်းပါပေါ့နော်ပေါင်လဲကိုကပြင်ဗတာလေးထုတ်လိုက်လို့ဆိုရင်ဆိုတော့ဒါဘာပဲပြောသူများကိုအလင်းပေးလို့တဲ့သူလည်းအလင်းရောင်တွေဖြာနေအောင်ရမှာပါနော်အဲ့တော့ဟောဥမိုးဒီပေါ့ဥမိုးဒီနဲ့သူတို့ကအရင်ဆချိတ်တာဥမိုးဒီနဲ့ခင်တယ်ဒီထုံးထက်ဆက်ကဇာနီထုံးဆိုတာအဲခင်တော့အဲ့ဒါဥမိုးဒီကကိုငယ်ရေးတယ်ကိုငယ်ကိုဖုံးဆက်တာမရဘူးဆိုတော့ကျွန်တော်ဖုံးနံပါတ်ပေးကျွန်တော်ပဲဆက်လိုက်ပါမယ်ဆိုပြီးတော့ချိတ်ပြီးသွားတော့အကိုကလည်းကျွန်တော်ဟိုကပေးခြင်းလို့ပါတဲ့အင်ဗတာလေးလက်ဆောင်ပေးခြင်းလို့ပါတဲ့ဘက်တင်းတယ်ဆိုတော့ဩလက်ဆောင်ပေးခြင်းဆိုတော့ယူပဲပေါ့နော်ယူရမှာပေါ့ဟုတ်တယ်မလားကျွန်တော်မယူပါဘူးလို့ပဲပြောပါမယ်ဒီကာလမှာလိုတာဟုတ်အဓိကကြတယ်လေမိနဲ့ပတ်သက်ဟုတ်တယ်မလားဟိုအဲ့ဒါနဲ့ကဲလက်ခံလိုက်တာပေါ့ဗျာနော်ကျွန်တော်လည်းအခုလောဆယ်မျောစာအနေနဲ့ရိုက်မျောစာကြော်ညာလေးဟိုတလောကမနေ့ကပါအေကဘူမဲစရီကုန်းမှာသွားရိုက်တယ်ဒါတာကောင်းစီသူနဲ့ကျွန်တော်နဲ့ဟိုဟိုတယောက်လေးဘယ်သူလဲအခုနာမည်တားကြီးနေတယ်ရွှေရင်ချင်းလေးနဲ့ရွှေရင်ချင်းနဲ့သွားရိုက်တယ်မနေ့ကညပြန်ရောက်တယ်နေကအဲ၄နိုင်လောက်ပြန်ရောက်တယ်အဲ့မှာမဲစရီကုန်းမှာအေကဘူမဲစရီကုန်းမှာသွားရိုက်တယ်ဟိုကအဲ့ဒီမျောစာကြော်ညာလေးပေါ့ဟိုတလောကလည်းအဲ့ဒီမတိုင်ခင်ကဟိုမော်ပြီးရွှေပြရာရွှေပြရာထဲမှာပဲရာတော်ဆိုတဲ့မျောစာအလားလေးရိုက်တယ်ပေါ့ဗျာဒါပါပဲတားရိုက်ကတော့လောဆယ်မရှိနှာတော်စီးနေတယ်အဲ့လက်ကွင်းထဲမှာမိုးမိသွားတာဟိုမလေးကရိုက်တော့နှာစီးနေတယ်အဲ့တော့ဟိုတလောကလည်းဖျားတယ်ဖျားတာထူထူတော်တော်ကြီးဖျားနာတော့လူကမလဲပါဘူးအဲ့လိုလေနှာနှာမော်နေတော့ထောက်ဆိုးပေါ့နော်ဆရာဝန်သွားပြတော့ဆရာဝန်ကတရားရှိတယ်တဲ့ဟာထူထူတော်တော်ကြီးကဖျားနေရတော့ဘလို့ဖျားလဲမသိဘူးလဲနေရလဲမဟုတ်ဘူးဟာထူထူတော်တော်ကြီးကဖျားနေရစိတ်ထိုးချင်တယ်ထိုးပေါ့ဟိုတလောကဖျားပြီးပြီအခုအဲ့ဒါမင်းရအိမ်မှာလက်ခွင်းထဲမှာနည်းနည်းမိုးမိသွားတော့အခုပြန်လာတော့ဒီမှာနှာတန်ထွက်နေတယ်။အော်ရှောက်ရမှာပေါ့မရှောက်လို့မရတော့ဘူးလေ။ကိုရှောက်မှာကိုရမှာရှောက်နိုင်လို့ရှောက်ထားတာအဆင်ပြေတယ်လေ။မင်းရစောကြီးကတော့ဘူးမှမထားကြည့်ဘူး။ငါးလိုက်ချောင်းလိုက်ရတကားအိတ်အောင်အိတ်ကောင်းတဲ့အချိန်ပဲလေ။အဲငါမဖြစ်ဘူး။ဟာငါတော့ငါးပါငါကိုယ်တိုင်ငါးပါငါလုံးမရမယ်။ဘူးမှလုံးပေးလို့မရတာ။ကိုချေတော်နဲ့ကိုရှောက်မှာရမှာလေ။သူများချေတော်ငါးပြီးရှောက်လို့မရဘူး။ကဲထားမယ်ကွာသူကုန်းကျုံထားတာပဲ။မထားတော့မထားကြည့်ဘူးပေါ့။ငါးလိုက်ပြီးတိုက်ဆံဝင်ကြီးလည်းနီးနေတာနဲ့အတွင်းထဲမှာအရင်တော့တွင်းနေစစ်အတွင်းထဲမှာရှောက်တယ်လေအခုအတွင်းထဲမှာပိတ်ထားတော့အပြင်ပတ်လျှောက်တာပေါ့အဲတောက်တာလည်းလျှော့ပါတယ်မိုးချုပ်ရင်တော့နည်းနည်းတောက်ချင်တယ်နည်းနည်းပါပါတောက်ဖြစ်တယ်ပေါ့နော်ဆေးပြေသွားပြီပေါ့အဲလိုမိုးမချုပ်လဲမှတငယ်ချင်းတွေလာကောင်းရင်အဲ့ဒါတောက်ဖြစ်တယ်ပေါ့နော်အဲကဲဒီပတ်တယ်ပတ်တယ်တငယ်ချင်းတွေကလည်းအကုန်လုံးမတောက်တတ်မစားတတ်တွေကမရှိကြဘူးညာကိုတယောက်တည်းတောက်တတ်တာပါမပေါက်တာအဲ့လိုပဲလာပါဗျာကိုငယ်ရေလှုပ်ချောင်းပြောအောင်စိုက်လေးမှာအေးလာတာပေါ့အဲ့တော့လေမလာလဲသူကကားနဲ့လာခေါ်အာပြီးရောအဲ့တော့မလွတ်ဘူးပေါ့နော်ပြေးမလွတ်ဘူးလေပါတော့စားပြီးပြန်လာပေါ့ဒါပါပဲတက်ကအဓိကတော့ကျွန်တော်ပြောချင်တာကိုလည်းအခု6စိတ်စီးရဝင်နေပြီပေါ့နော်တက်ချင်းအေးရွားအောင်အိတ်တာအဆင်ပြေတယ်သိလားကျွန်တော်အေးရွားရတဲ့ရက်တွေကများနေပြီကျွန်တော်တို့ကအရင်တော့လည်းအငိမ့်ကဟုတ်တယ်အငိမ့်ဆိုဘိုးလင်းကားရတာဗီဒီယိုတွေရိုက်ရုပ်ရှင်တွေရိုက်နိုင်စင်းဆိုရင်လည်းဘိုးလင်းလေးနေတာပဲဘိုးမလင်းလည်း12တချက်ဆိုပြီးတက်မလားတတိယလုံးလည်းရိုက်12တချက်လည်းရိုက်ဆိုလူကထိတာပေါ့အဲအေးပြတ်တော့လူထိတာအတိတာတယ်အခုဘာပဲပြောတော့စားပြီးအိတ်တာပဲဗျာပြီးရောမနေ့ကျတော့လည်းကြီးလေးနဲ့စောစောစီးနိုးတယ်အဲ့တကြီးကြီးအေးရွားဖို့က
အေးဝါဖို့လိုတယ်ဆိုတဲ့ဟာတစ်ခုတိလာတယ်တိလာလူတွေတနေ့ကိုလှုပ်ပါဘာပဲဖြစ်ဖြစ်လှုပ်ကြလှုပ်ကြရှားရတာပေါ့ဆက်ဝါတထွားအတွက်အမညကြရင်အဲ့လို17နာရီ17နာရီတဲ့မကြော်ပဲနဲ့အိတ်ဒါကောင်းတယ်ကျွန်တော်ဘောဘဲမကြည့်ဘူးကြည့်ချင်တာပေါ့ဒါပေမဲ့စိတ်မတော်ကြီးလာတယ်လေတနာရီလာနှစ်နာရီလာအဲ့ဒါဆိုအေးကြီးတွေပြည့်ပြည့်ပြည့်ဘောဘဲလဲအဲ့လိုစောကြီးလာရင်တော့ကြည့်ပြီအေးပေါ့ကျွန်တော်ကအားနာတတ်တယ်နောက်ပြီးတော့အညာလွယ်တာလဲပါတာပေါ့နော်အားနာတတ်တယ်အညာလွယ်တော့ကဲလိုက်ပါတယ်အဲ့ဒါဆိုရင်တော့လိုက်ရတာပေါ့မလိုက်လို့မပြောကိုကိုဒီနားဝင်ကျင်มาပါပဲ165လမ်းဆိုတော့လေအဝင်အတွက်တွေကကောင်းနေတော့ကိုမလာလဲသူတို့ကကားနဲ့အောက်ကနေတကြည်နေလာပြီးတော့လာခဲ့ပါဆင်းခဲ့ပါအဲ့လိုပဲဆင်းဆင်းသွားပြီးတော့အဲ့လိုပဲသူတို့အဲ့ခံနေနေရာကိုလိုက်သွားရတာပေါ့လေသူတို့ကအဲ့ခံလိုက်ကိုကအဲ့ခံလိုက်ကိုကအဲ့ခံလဲသူကအဲ့ခံလဲမပြီးပါဘူးလဲနေတာပဲဆရာမတို့ short ခိုင်းတာကြာပြီတက်ကြည့်ပြီနော်တဲ့ဥပမာလည်း short တောင်းတော့တဲ့ဟိုက40 50ဒီဘာမှပြဿနာမရှိအခု60လဲရောက်ပြီမို့လားတဲ့ short ပါတယ်အခုရှိမှာတော့ပါးစပ်နဲ့ short တာပေါ့ตุ๊กเวียจ้ะแล้วเลยช่อช่อได้สิไม่อยากป่าวปลิ้นตะลงสุบกองกองตอกเนี่ยอ่ะวายไปแล้วไอ้มาโหบลูกอมเลยปลิ้นโหจั่นแก่ได้ไส้มาจั่นแก่ได้สุดาท้องตาไม่ชิวขึ้นเลยอกอเปียงชิมั้ยบกองกองตอกไปตอกดูขึ้นเลยมา3 4 5รอบไอ้มาตอกจ๋าล่ะเว้ยตอกจ๋ากองกองตอกตาวะตาวะเว้ยใช่เหรออะไรจังบอกอ่ะอัตจี้อ่ะกูอ่ะกูเลยมาพี่ดิงาหลัวกูตัดแตกตัวละเบลูบลูนี่ยอกๆมาไม่ดีกูก็ก้าเนี่ยไล่ปูเลยตังเงินเนี่ยโอเคဒါလေးရှူရင်အထုတ်ကြီးနဲ့ဟာရှူရင်ထုတ်ကြီးပါလေပါတယ်ခဏထုတ်တယ်ပါတယ်ရှူရင်ထုတ်ပါတယ်ငါတော့ဘယ်လိုတိတက်တက်တော့မှမသိဘူးအမနဲ့ကြရင်ခွအဲ့ငါဝစ်စားကြီးလည်းလဲထားပါလားအဲ့ကောက်တာချက်တွေမရတော့ဘူးဘယ်လိုတိတက်လာတာလဲဘသူလိုက်ဖို့လေဒါကလေးပြန်ဆက်ငါကောက်ဘသူလိုက်ဖို့လေဟာကိုကကျွန်တော်လိုက်ဖို့တာလေအကောင်းမှာကိုကဟာလားငါမသိဘူးဒီတော့ကနေမမှတ်မိတော့ဘူးနည်းနည်းတော့နော်အသက်ကြီးလာတော့လေအားကြောင့်ဟိုရက်ကလည်းပထမတော့တောက်တစ်ခွက်နှစ်ခွက်ပေါ့တောက်တော့အေးစေးပါပြီနောက်တောက်ရင်အချိန်ရလာတော့ဒါဒီဆန့်စီရနည်းနည်းတော့အောက်တာပေါ့နော်ရှော့ပါဘာတဖြည်းဖြည်းချင်းတော့ရှော့သွားမှာပေါ့နော်ဟိုရှော့လို့မှမရတာရှော့ကျင်တိုင်းရှော့ရတာပဲဟုတ်ပါလားမရဘူးလေဒါသဘာဝပဲမရှော့ရှော့တာလဲဒါကို့အတွက်ပဲရှော့ရတာပေါ့ဟုတ်တယ်မလားကို့အတွက်ကိုမိသားစုအတွက်ပေါ့ရှော့ကျင်တိုင်းရှော့ပေးလိုက်ပေါ့မဖြစ်လဲရှက်ဆရာမဟုတ်တာဟုတ်တယ်မလားအဲ့ဒါ तू ကတော့ဒါတကယ်ဟိုပါပဲဒီမန္တန်ကြီးပေါ့နော် तू ကဒါပဲ तू ကလည်း तू လက်ခုရှော့တာပါလေအမြဲတမ်းမတော့ဖြစ်ပါဘူးဒါပဲ तू ကတော့မယ်ဆိုရင်လည်းကျွန်တော်တို့လည်းပဲဒီဘုရားပြားပါလေအပြင်လူနဲ့သိမ့်မထိုင်ဖြစ်ပါဘူးตู้ไอ้มาตู้ตอกตามาบาละอเปญแทบไม่ทายตู้ใส่มาลองตู้ทายน่ะหมูไปบล็อกมาลองทายอูทายมึงอ่ะทายแม้ลุจ้องเนี่ยลุเนี่ยบาเสร็จไปทายแม้ตะไม่ตอกวูลูกไอ้มาเว้ยตู้ปอกๆพี่แล้วว่าผิดตามาบาไอ้บอโอว่าบอเราတို့อภွက်อยู่แล้วตู้อ่ะตอตรจาနေบาพี่ดีเว้ยโหว่าบอขึ้นน่ะบอเนาะขึ้นเนี่ยสรว่าเนี่ยเนเน่မြင့်น่ะบอตู้อ่ะตําโบท้าราบอดีเราတို့4รอบบอเนาะกิ้งกองเนี่ยปุ๊บอยู่ก็ไม่ရှိတော့กูตู้ยะเนี่ยกูยายเนี่ยเราเนี่ยกออีเนี่ยจานี่ล่ะบอเนาะตู้กาล่าตะคู่มาแล้วตู้อ่ะကျွန်တော်တို့ဒါမဲ့တအားကြီးနေတဲ့ချိန်သူကာကြီးကာကြီးပေါ်တက်အကုန်လာပြီးရင်အဲ့မှာသူတောက်တယ်သူစားတယ်လို့စားသူသွားတယ်လို့သွားမြို့ထဲဆိုပြီးတော့လာပါမနေ့ပိုင်းကင်စားကြတောက်ကြဟိုဟာလက်ဖက်ဆိုင်သွားမယ်ဆိုပြီးသွားလိုက်တာပြီးပပီးဦးလက်ဖက်ဆိုင်ကနေချောင်းစာရောက်ရောက်သွားတာကားပေါ်မှာအဝတ်တကယ်ကိုတကူနဲ့အဲ့လိုတညာကြီးတညာကြီးအကားရိုက်မယ်ဆိုရင်လည်းအဲ့လိုပဲသူကာကြီးသူကားပေါ်အကုန်တက်ပဲပတ်ခေါ်တာကဲစားချောင်းတစ်ယောက်အကြီးမတိုင်းတစ်ယောက်တာမွေတစ်ယောက်ဗဟန်းတစ်ယောက်အဲ့ဒါကိုပတ်ခေါ်သွားတာအဲ့လိုနေတာဗောလေသူ့ရဲ့ကျွန်တော်တို့ဗောဟိုသူကနည်းနည်းလေးဘောရာကနာတအားကောင်းနေဗောနော်အဲ့လိုပဲပြောရမှာဗောနော်အဲ့လိုဗောညနေပိုင်းမှာပြုတ်ပြစ်တာဗောနော်မနေ့ပိုင်းကျတော့မနေ့ပိုင်းကျတော့လက်ဖက်ဆိုင်ဗောလက်ဖက်ဆိုင်တိတ်မထိုင်ပြပါဘူးညနေပိုင်းမှာတော့ကြဆိုကြတိုင်ပင်ကြစီဝါရေးလူမှုရေးဘာရေးညာရေးဗောနော်အဲ့လိုပြောကြတာဗောဒီလိုပဲဟိုတက်တက်ကြီးတော့ဟိုဟာဖြစ်တာမဟုတ်ပါဘူးဒီလိုမျိုးလူစုံအောင်သူပဲစုတယ်လေစုပြီးတော့သူပဲအဲ့ဒီမှာကြော်သူကဥဆောင်ပြီးတော့ပြောကြဆိုကြတာပေါ့နော်အဲ့လိုနေသားတွေရှစ်ဆက်ပြီးတော့ငါတို့ဘယ်လိုလုပ်ကြမလဲစီးပွားရေးသူဆိုတော်တော်ထိထားတာသူတော်တော်ထိပါတယ်ဟိုပြောပြတာပါရုပ်ရှင်ုံတွေရုပ်ရှင်ုံကိစ္စလေးရုံတရားစီမံကိန်းလုံလေး40တောင်မပြည့်သေးဘူးပြန်ပြီးတော့ဟိုဖြစ်ရတာရှိတယ်ပြန်ဖြုတ်ရတာပေါ့နော်ရုပ်ရှင်ုံနေသားအဲ့လိုဖြစ်သွားတယ်ဘသူကအရင်စရစ်မှမသိဘူးပေါ့အเจ้าရတခုကိုတဲလိုက်ရင်ငင်းကြတာပေါ့နော်သူချင်းကိုချင်းကိုကပိုညင်းတာပေါ့ကိုတရားဆိုကျွန်တော်ပြောမင်းအရင်ညင်းတာနဲ့ကောင်ဟာသူလည်းညင်းတာပဲကိုလည်းညင်းတာမင်းကပိုညင်းတယ်လေဟာစားလိုက်ပါတော့ဒါနဲ့တော့ပြားဝိုင်းညင်းပြီလေအာမင်းကလည်းပါမင်းမပန်တယ်လို့မထင်နဲ့ငါမှားလို့လားဘာညာနဲ့အချင်းချင်းနေမနဲ့ကြတော့အကောင်းပါပဲအဲဒီခါလေးကြရင်ညင်းလို့ညင်းခေါ်ရင်းနဲ့ဟိုဟာဖြစ်ရင်းနဲ့ဟောပြီးတူကြီးပေါ့ကိုထပြန်တာလေးရှိတာပေါ့နော်ဒါလေးကြလည်းအပီအထိပေါ့ပွဲသိမ့်အထိနေတာကြီးဒါခါလေးကြပွဲသိမ့်အထိမနေတော့ဘူးကြရင်စကားတွေကဟိုစကားရေးလူပြီးပြောတာဗောနော်ဘူးနေတော့နည်းနည်းလေးအရှိန်လေးတက်ပြီးတော့ပြောတော့မကောင်းဘူးလေဒီမျက်နှာလေးနောက်နေပြန်တွေ့ရအောင်မထူးတော့ဘူးဆိုပြီးကိုယ့်ကိုယ်ကို toilet သွားကြအောင်ဆောင်ပြီးကာကာငါးကြီးပြေးတော့တာလေပြန်တာဗောနော်ပြန်တော့ဟိုကသိတာဗော
ตัวไอ้กล้าเราเลือดตัวอาบีเจียงว่าอาบีเอาเดี๋ยวจะไอ้ยาดอมเป็นยังเบี้ยมาตัวไล่ปุ่มไปรู้ป่ะรู้พี่ก่อนยามอะไรก็ตัวไอ้เรื่องนู้นเลยก็เที่ยวมาเลยป่ะพี่ยานี่พี่สุดตัวยังต้องตีเลยกล้าเราย่านี่พี่มีตัวมันไอ้เจ้าหน้าที่คู่ตัวมันเต้นเนี่ยเต้นรู้จักกล้าเนี่ยมันเนี่ยพี่มาหมดหรอกไอ้บ่อะไรบ่เขาติดด่าเราเนาะสิวัยลุงวิจามาเยอะสุดอย่างมันมันเราเขาติดด่าเราอะลูกจ้ากองเขาติดด่าเราเนาะที่เรียกว่าไอ้มาเปลี่ยนจุฬาเลยจุฬาเลยจุฬากูอะไรกูกูอะกูสิจะเปลี่ยนนะตุสิจะเปลี่ยนนะไอ้ชีเดเปลี่ยนมันกองกองต้องไปด่าเลยตัวจ้ากูลุงย่าเราเลยกูน้องวะจะว่าไปเที่ยวเนี่ยเราบอกตาตุยเด้งอ่ะชอยกู